အားလုံးမင်္ဂလာပါ UK မန်ချက်စတာရဲ့Facebook နဲ့YouTube channel ကနေကြိုဆိုပါတယ်ချန်ပီယံပိတ်သက်တဲ့အားလုံးမင်္ဂလာပါကျွန်တော်တို့အပြောင်းအရွှေ့တွေအကြောင်းပြောရင်လည်းအခုလက်ရှိမှာဟိုတနေ့ကဘရန့်ဖို့ကိုမန်ချက်စတာယူနိုက်တက်အသင်းကလီဂိုပြန်နဲ့ရှုံးသွားတယ်အဲ့ပွဲမှာဘရန့်ဖို့အသင်းကတကယ်ကိုခြေစွမ်းပြပြီးတော့အကောင်းဆုံးပုံစံနဲ့နိုင်သွားတဲ့အချိန်မှာဘရန့်ဖို့ပိတ်သက်တဲ့အတွက်တော့
ဒါပေမဲ့လေလက်ရှိအခြေအနေအရရှီမက်ကလာရင်ကရိုနယ်ဒိုကိုပြောတယ်ဒါပေမဲ့ရိုနယ်ဒိုကအီဂနိုလုပ်ပြီးတော့ထန်နယ်လေးကိုတန်းဝင်သွားတယ်အတွက်မန်ချက်စတာယူနိုက်တက်အပြေးသက်တွေကရိုနယ်ဒိုပေါ်တော်တော်လေးစိတ်ပျက်သွားတာပေါ့လေဒီနေရာမှာယူနိုက်တက်ကအခုစကိုင်းစပေါ့ရဲ့သတင်းဌာနရဲ့ဖော်ပြချက်အရမန်ချက်စတာယူနိုက်တက်အသင်းဟာခရစ်စတီယာနိုရိုနိုနဲ့ဂျန်ရှိနေတဲ့စာချုပ်ကိုဖ
targeted sanjing ne different ဖြစ်ပြီးတော့နောက်ဆုံးအဝေးကွင်း9ပွဲဆက်တိုက်ရှုံးတဲ့အခြေအနေမျိုးဖြစ်တယ်ဆိုတော့ကလပ်သင်းကစတိန်ထားဖို့ကိုကြိုးပမ်းနေစေဖြစ်ပေမဲ့ဒီလို attitude မျိုးဒီလိုပုံစံမျိုးဒီလိုအခြေအနေမျိုးကိုထပ်ခါထပ်ဖြစ်မှာကိုမလိုလားတဲ့အတွက်သူရဲ့စာချုပ်ကိုဖျက်သိမ်းဖို့ထိစဉ်းစားနေလို့ဆိုတဲ့လက်ရှိမှာတော့ Manchester United အသင်းကတိုက်စီမှုအသစ်ခေါ်ယူဖို့လဲကြိုးပမ်းမှုမရှိဘူးသူတို့ target က Benjamin Saku ဖြစ်တယ်ဒါပေမဲ့အိုက်ကစားမားက RB Salzburg ကနေ Leipzig ကိုနာမည်ရာသီမှာပြောင်းမှာဖြစ်တဲ့ကြောင့်ဒီပြောင်းရွှေ့လဲပြတ်သွားပြီဆိုတော့အခုလောလောဆယ်မှာထူးထူးခြားခြားတိုက်စီမှုနေနဲ့တသက်မရှိဘူးဆိုတော့ဒီအတွက်ကြောင့် Manchester United ပြည်သက်တီကခရစ်စတီယာနိုရိုနယ်ဒိုနေရာမှာအစားထိုးနိုင်မဲ့သူပဲဖြစ်ဖြစ်ရိုနယ်ဒိုကိုအသင်းမှာစတင်ထားဖို့အလိုရှိပေမဲ့လေဒီလိုဖြစ်ရမိုးတွေကိုထပ်ပြစ်ခဲ့လေဒီလိုအခြေအနေမျိုးတွေကအသင်းအတွက်ရောတခြားကစားသမားတွေအတွက်ပါမကောင်းတဲ့အနေအထားမျိုးလို့သူတို့ယူဆတဲ့အတွက်စာချုပ်ကိုဖျက်သိမ်းဖို့ထိစဉ်းစားထားတယ်လို့ဆိုတဲ့ဆို Manchester United အသင်းရဲ့ Superstar ရိုနယ်ဒိုရဲ့ Agent ဖြစ်တဲ့ Jorge Mendes ကတော့ဟိုးဆော့ပိုင်းတဲ့ကဒီနေ့ရသည်စတဲ့က United ကထွက်ပြီးတော့အခြားအသင်းတွေကိုပြောင်းဖို့အသင်းတော်တော်များများနဲ့တွားညှိနှိုင်းနေအဓိကတော့သူ့ရဲ့လောက်ခလာစာပေါ့လေတပတ်ကိုပေါင်၅သိန်း1000ရှိတဲ့မြန်မာလာတဲ့လောက်ခလာစာကိုပေးချေနိုင်တဲ့အခြေအနေမျိုးမရှိတဲ့အတွက်အသင်းတော်တော်များများလက်မခံလာပေါ့လေဒါဒီနောက်ဆုံးသူ့ကိုစိတ်ဝင်စားတဲ့အသင်းကနာပိုလီတို့အက်တလတီကိုမက်ဒရစ်တို့အသင်းပေါ့လေဟိုးဆော့ပိုင်းတို့ကဘိုင်းမြူနစ်နဲ့သတင်းထွက်တယ်ချယ်ဆီအသင်းနဲ့သတင်းထွက်တယ်ပါရီစ်စိန့်ဂျာမိန်းနဲ့ခဏသတင်းထွက်ခဲ့သေးတယ်တော်တော်များများသတင်းနဲ့ထွက်တယ်နောက်စီးရီးယားကအင်တာမီလန်အပါအဝင်တော်တော်များများအသင်းနဲ့သတင်းထွက်တယ်ရမတွေ့အသင်းရဲ့ဥက္ကရာဖြစ်တဲ့ Florentino Pires ကလည်းပြည်သက်ကခရစ်စတီယာနိုရိုနယ်ဒိုကိုပြန်ခေါ်ပေးပါလို့တောင်းဆိုထားပေမဲ့ Ronaldo ရဲ့အသက်အရည်ထားကြောင့်သူတို့ပြန်ခေါ်ဖို့အစီအစဉ်မရှိလို့ကစားမတယောက်တည်းကနေလောက်ခလာစာရောတခြားခံစား권နဲ့တစ်နှစ်ကိုတန်းတရာလောက်ပေးရမယ်ဆိုင်နေမျိုးလောက်ခလာစာမျိုးကိုရမတွေ့ကရှော့ချလာတာကြာပြီဆိုတော့သူတို့အသင်းမှာလာတာတွေအများကြီးလှည့်ယူတဲ့ကစားမဆိုလို့ Eden Hazard လောက်ပဲကျန်တော့တာအဲ့အတွက်ကြောင့်တို့ကအခုမှ Gareth Bale ကိုရှင်းကာစားဖြစ်တဲ့အကြောင်းနောက်ထပ်ဒီလိုပုံစံမျိုးယူဖို့တို့မလိုချင်တာလည်းပါတယ်။ဘာဖြစ်ဖြစ်ဒါ Cristiano Ronaldo တွတ်တော့ဒီရာဒီမှာတော့တကယ့်ကို struggle ဖြစ်နေတဲ့သူ့အသင်းကိုယ်တိုင်ကအဖွင့်ပွဲမှာ Brighton ကိုအိမ်ကွင်းမှာရှုံးနေသူအပိုင်းလေးပေါင်းကစားခဲ့ပေမဲ့ဟိုတနေ့က Brentford ရဲ့ community ကွင်းမှာတော့
mini apie pawang kezake bido through tinga legu bian a show norabole. So erita haga leshima taisi mutido lucine. Tame kataga sequa de magale to do jaja taisi mutiauma meshibu. Throw now so good link in the examaga. Atletico Madrid yet Taisimu Evaru Murata Ba at that Nasane Kone Shide, Murata go through Lucide Twa Murata go through Baka Koyubo Sewenzari Chao. Begin a report Kuboli, ESPN Mama Pobiara report Kuyasui, Murata AJP Duga, United go Satu Gede, Trugzama go Koyuchin, Koyulo Yade Lusotade, Tama Atletico Madrid Baka Evaru Murata to a Pianchi go Tandonze Lauti Tamatari Twa Manchester United Gado. Tigo yet Tyson Mugu call you to an Ibu Senza to Abu Shide, Tame Ronaldo go Sajo Chatin Game Sui. Ronaldo Gayo Tima Sashimla Pasa Pimle, Tijaro Manchester United Car Anthony Maje, Tanya Piatanane, Lashi Chiniaro, Tyson Mudiao Tija about Luni Rabe Chibare, Alo Jedi Mabia.